ပိဟိသမြမင်္ဂလာပါခင်ဗျာဒီတစ်ခေါက်ပြောပြချင်တာလေးကတော့မိုးရာသီမှာပေါ်ပေါ်များများတွေ့ရတဲ့အင်ဥတွေအကြောင်းဖြစ်ပါတယ်ခင်ဗျာအင်ဥကိုအင်္ဂလိပ်လိုအာစတာမတ်ရှရုံးလို့ခေါ်ပါတယ်မြန်မာနိုင်ငံမှာလူတော်တော်များများနှစ်ချိုက်စွာစားသုံးလေးရှိကြပါတယ်အင်ဥဟာတစ်နှစ်ပတ်လုံးမှာမှမိုးဥကာလအချိန်မှာပဲပေါ်တတ်တဲ့စားစာမျိုးဖြစ်ပြီးဥရောပနိုင်ငံတွေမြောက်အမေရိကနိုင်ငံတွေနဲ
င်တန်ပေါက်ရောက်တဲ့မှုမျိုးနွယ်ဝင်အစားအစာတစ်မျိုးလို့လဲဆိုနိုင်ပါတယ်။အင်ဥဟာမှုမျိုးနွယ်ဝင်မြေအောင်မှုတစ်မျိုးဖြစ်တာကြောင့်မှုတွေလိုပဲကျန်းမာရေးအတွက်အထောက်အကူဖြစ်စေတဲ့အာဟာရဓာတ်တွေပါဝင်ပါတယ်။အင်ဥမှာကျန်းမာရေးအထောက်အကူဖြစ်စေတဲ့ဗီတာမင် B, ဗီတာမင် D, ကော်ပါ၊ပိုတက်ဆီယမ်ဆယ်လီနီယမ်နဲ့အန်တီအောက်ဆီဒန့်တို့ကျွဲဝှစွာပါဝင်နေပါတယ်။အင်ဥမှာကိုယ်အလေးချိန်ကိုမြင့်တက်စေတဲ့ကိုလက်စထရောနဲ့ကာဗွန်ဟိုက်ဒရိတ်ပါဝင်မှုနည်းပါပြီးအမြင့်တက်ကျွဲဝှစွာပါဝင်တာကြောင့်နှလုံးရောဂါ၊နှလုံးသွေးကြောဆိုင်ရာကျန်းမာရေးပြဿနာတွေနဲ့လေဖြတ်ခြင်းတို့ကိုကာကွယ်ပေးနိုင်ပါတယ်။မှုမျိုးနွယ်ဝင်အင်ဥမှာမှုမှာပါဝင်တဲ့အာဟာရဓာတ်တွေဖြစ်တဲ့အန်တီအောက်ဆီဒန့်နဲ့amino acid တို့ပါဝင်တာကြောင့်ခန္ဓာကိုယ်ရဲ့ခုခံအားစနစ်ကိုမြင့်တက်စေပြီးကော်ပါပါဝင်မှုကြောင့်တန်ဓာတ်ဆုပ်ယူမှုကိုအားကောင်းစေပါတယ်။ကျန်းမာရေးကိုအကျိုးပြုစေနိုင်တဲ့အင်ဥမှာ uric acid ပေါများစွာပါဝင်နေတာကြောင့်ခေါက်ယောဂါရှိသူတွေနဲ့လေးဘက်နာယောဂါရှိသူတွေအနေနဲ့တော့သတိပြုစားသုံးသင့်ပါတယ်ခင်ဗျာ။မှုနဲ့ဓာတ်မတည့်ပြီးဖြစ်ပြီးအစာအဆိပ်သင့်ပူသူတွေအနေနဲ့တော့အင်ဥကိုစင်ကျင်စားသုံးသင့်ပြီးသွေးတိုးယောဂရှိသူတွေနဲ့အဆစ်အမြင့်နာကျင်ကြိုက်ခဲတတ်သူတွေအနေနဲ့လည်းစားသုံးဖို့စင်ကျင်သင့်ပါတယ်။အင်ဥကိုကနန်း၊တညင်းသီး၊မြင့်၊ငချင်း၊ပစွန်ကျင်းစတဲ့အချင်းတဲထားတဲ့အစားအစာတွေနဲ့ချက်ဟင်ငါသီး၊ပဲငပိ၊ဒူးရင်းသီးနဲ့ချောကလက်စတဲ့အစားအစာတွေနဲ့အတူတွဲဖက်ပြီးမစားသုံးသင့်ပါဘူးခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။